Alo Minglava, Eku Corel Setone Erima, KS design libono, Corel Setone Master Science Webjava, Ero, Isetone Matu, design KG company bono, KS company bo, Ericomi design, pre-and-to clean like that. Maybe mark, controlling a sway P below, Ogo switch like a million little yard. အဲ့ဒီမြင်းပြောင်လေးကိုရှိတ်တူးပေါ့နော်သူတော့ရှိတ်တူးလေးနဲ့သူအလဲကောင်းကိုနှိပ်လိုက်တယ်အသီးလေးဖြစ်သွားတယ်အဲ့ဒီမှာဟိုထိတ်က property ကနေပြီးတော့မှမြင်းကွေးလေးရှိတယ်သူနော်အဲ့ဒီမြင်းကွေးလေးကိုနှိပ်လိုက်ပါတယ် convert line to cut ဆိုတဲ့မြင်းကွေးလေးပေါ့နော်အဲ့ဒါလေးနှိပ်တော့မြားလေးနှစ်ဖက်အပေါ်တစ်ခုအောက်တစ်ခုသွားတွေ့ရတယ်အဲ့ဒီမြားလေးကိုမထိဘဲနဲ့အလဲကနေပြီးတော့မှဘယ်ဘက်ကိုဆွဲလိုက်တယ်ကိုယ်ထွက်သွားတယ်မြင်းပြောင်းမြင်းကိုယ်လေးဖြစ်သွားတယ်အဲ့ဒါလေးကိုနှစ်ခုပြန် copy ကူးမှာပေါ့အဲ့တော့ pick 2လေးကိုနှိပ်လိုက်တယ်နှိပ်လိုက်တော့အဲ့ဒါ active ဖြစ်နေတော့မှ keyboard ကနေပြီးတော့ plus အပေါင်းလက္ခဏာပေါ့နော်နှိပ်လိုက်ပါ copy ကူးပြီးသားဖြစ်သွားပြီအဲ့ဒါကိုဘယ်ညာကိုပြန်လှည့်မယ်ဘယ်လှည့်ကနေညာလှည့်လို့လိုက်တယ်အဲ့လိုလေးလှည့်လိုက်တော့နောက်တစ်ခုပွားပြီးသားကိုတွေ့ရမယ်အဲ့တော့သူ့ကိုချက်ချက်ကလေးဖိပြီးတော့မှနှစ်ခုကိုထိတ်ကိုင်းနှစ်ခုလေးကိုဆုံပေးပါအပေါ်ဆုံမယ်အောက်ကိုဆုံမယ်ဒါမဲ့လို့ထိရုံလေးပဲဒီတာသူကမပူးသေးဘူးအဲ့လိုပူးအောင်လို့သူနှစ်ခုသလုံးကိုပြန်ပြီးတော့ပစ်တူးလေးနဲ့ဝါပြလိုက်ပါ drag လုပ်လိုက်ပါအဲ့တော့ပြီးမှသူ့ကို combine control L ပေါ့နော် combine လုပ်လိုက်တယ်အဲ့တော့မှဒီအားလေးနှစ်ခုကပူးသွားမယ်ပေါ့နော်ခုတော့မပူးသေးဘူးရှိတ်တူးလေးနဲ့လုပ်မယ်အဲ့တော့ဒီထက်ကိုကျွန်တော်တို့အယောင်လေးထည့်ထားမယ်ပေါ့ဗျာတကယ်လို့ပူးမိသွားရင်သူကအယောင်ကအလိုလိုထွက်လာတယ်မပူးမိရင်တော့အယောင်မထွက်သေးဘူးပေါ့ကဲအဲ့တော့အနီရဲလေးထည့်ထားလိုက်ပြီအဲ့တော့ရှိတ်တူးလေးကိုကျွန်တော်ပြန်ခေါ်တယ်ရှိတ်တူးလေးနဲ့အပေါ်ဒီလေးကိုနည်းနည်းနှဲ့ပြီးအောက်ဆွဲပြီးပြန်တက်လိုက်တယ်။ညာအကွေးလေးအောက်မှာတွေ့လိမ့်မယ်။အဲ့ဒါလေးပေါ်လာလက်ကလွတ်လိုက်တော့အောက်လည်းအဲ့ဒီတိုင်းပဲဖိဆွဲလိုက်တယ်။ညာအကွေးလေးပေါ်လာရင်ကတ်လိုက်ပါပေါ်လာရင်လက်ကိုလွတ်လိုက်တဲ့အခါမှာစောစောကအနီအောင်သွင်းလာလေးကပေါ်လာတယ်။ဒါကို close fit တယ်လို့ခေါ်တယ်။အဲ့တော့မှဒီဟာကြီးကြီးနေတယ်ပေါ့ဗျာ။အရွက်ကလေးကိုကျွန်တော်သေးမယ် pick 2လေးနဲ့corner ပြီးတော့မှကားတယ်အထဲကိုသေးသေးလေးလုပ်ပြီးလိုက်တယ်ပေါ့ဗျာပြီးမှပုံကြီးချက်သုံးမယ်ပေါ့ကဲအဲ့တော့တရွက်ရပြီအဲ့တော့သူဆွဲတော်ရွက်ကလေးပေါ့ဗျာအမွာလေးနှစ်ခုပဲညာလုပ်ချင်တယ်အဲ့တော့သူ့ကိုကလစ်နှိပ်ပြီးတော့မှအလဲကစင်တာ point လေးကိုဖိဆွဲပြီးတော့အောက်ခြေကိုပို့လိုက်တယ်အဝိုင်းလေး rotate ဝိုင်းလေးပေါ့ပြီးရင်မြားဝိုင်းလေးကနေပြီးတော့ကလစ်နှိပ်ပြီးလှည့်လိုက်တဲ့အခါမှာဘေးမှာစောင်းသွားတာအဲ့ဒါကို P2 လေးနဲ့တစ်ချက်နှိပ်နောက် keyboard ကနေ plus ကိုနှိပ်ပြီးတော့ copy ကူးလိုက်ပြီးရင်အပေါ်ကနေ mirror မှာဘယ်ညာ mirror လေးကိုနှိပ်လိုက်တာနဲ့နောက်တစ်ပုံကညာဘက်ကိုစောင်းသွားတယ်အဲ့တော့မှနှစ်ခုကိုနည်းနည်းလေးခွာပြီးတော့ကတ်ထားပေးလိုက်ပါရပြီဆိုရင်အဲ့ဒီနှစ်ခုကို group လုပ်လိုက်ပါတော့ထိတ်မှာ control G ပေါ့ဗျာထိတ်လည်းနှိပ်လိုက်လို့ရပါတယ်အဲ့လို group လုပ်ပြီးတော့မှသူ့ကို survive mode ကိုတင်မယ်အဲ့တော့သေးချင်လည်းသေးထားဖို့ရသေးတယ်ကဲအဲ့တော့မှစဝိုင်းခေါ်မယ် illusto ကိုနှိပ်လိုက်တယ် illusto ကိုနှိပ်ပြီးတော့မှအပေါ်ကိုကြည့်လိုက်တဲ့အခါမှာသူကစဝိုင်း၃မျိုးရှိတယ် ellipse ရယ် pi ရယ် arc ရယ် ellipse pi arc နော်အဲ့တော့ arc ကိုပဲယူမယ်တတိယပုံယူပြီးတော့ကျွန်တော်ဆွဲမယ်ပေါ့နော်မဆွဲခင်မှာ guideline လေး horizontal vertical guideline လေးကိုတူလိုက်တယ်ယူပြီးတော့မှဆိုခုနအတ်လေးကိုဆွဲလိုက်တယ်အောက်ခြေကိုထိပေးသည်ပေါ့ထိပြီးတော့မှသူ့ကိုရှိတ်တူးလေးကိုခေါ်ပြီးတော့ရှိတ်တူးကနေပြီးတော့မှအပေါ်ဆုံးလေးကိုအတွင်းကိုတွင်းမှာအထက်ထဲကိုဝင်ပြီးတော့မတွင်းနဲ့အပြင်ဘက်ထွက်ပြီးတော့လှည့်သွားအဲ့တော့မှ guideline ရောက်တဲ့အခါမှာလွတ်လိုက်ဒါဆိုရင်စဝိုင်းချမ်းလေးတစ်ခုရသွားပြီအတ်နဲ့လို့တာနော်စဝိုင်းကိုအဲ့တော့အဲ့ဒီအတ်ပေါ်မှာမှဒီအရွက်ကိုတင်မယ်အဲ့တော့အရွက်ကလေးကိုကျွန်တော်တို့ကဆွဲခေါ်ခဲ့အဲ့တော့အနားရောက်တဲ့က copy နဲ့ကြီးလိုက်ပေါ့ဗျာနည်းနည်းလေး site လေးကြီးပြီးတော့အပေါ်တစ်ခုအောက်တစ်ခုကို plus လေးနှိပ်ပြီးတော့ပွားထားလိုက်ပေါ့နော်ကဲအပေါ်ကိုကလစ်နှိပ်လိုက်ပါနောက်တစ်ချက်နှိပ်တဲ့အလဲအောက်မှာစဝိုင်းလေးအောက်မှာလုပ်ပြီးသားပဲအောက်ကိုဆွဲချလိုက်
ပြင်မှာမြင်ရလို့ရအောင်အလဲစက်ဝိုင်းလေးကိုအောက်ကိုဆွဲပြီးလှည့်လိုက်နော်အဲ့လိုလှည့်လိုက်ပါအဲ့တော့မြင်းလေးရဲ့အတွင်းနည်းနည်းလေးကြလေးပေါ့နော်အဲ့တော့မှလှည့်လိုက်တော့မြားကွေးလေးလာအဲ့တော့ကြိုင်လိုက်မှလာထိပြီစီပေါ့နော်အဲ့တော့တေချာလေးတော့ကျွန်တော်တို့ကူးဆိုင်ပေးပါအဲ့တော့နည်းနည်းလေးမတည့်သေးရင်လည်းသူပီတူးလေးနဲ့ပြန်ဆွဲတည့်ပြီပေါ့မြင်းပေါ်မှာတင်းနေရပါမယ်ကဲအဲ့ဒါလိုပဲအောက်ကြတော့ညာမလှဲ့တော့ပဲနဲ့ဘယ်လှဲ့မှာပေါ့နော်အဲ့တော့သူ့ကိုကလေးနောက်တစ်ချက်နှိပ်လိုက်စဝိုင်းလေးအလဲစဝိုင်းတီးလေးကိုအောက်ကိုပို့ပြီးတော့မှမြင်းခွေးပေါ်ကိုတင်ဒီကတော့ဂိုင်လိုင်းပေါ်ပဲတင်လိုက်ပေါ့နော်တင်ပြီးတော့နောက်တစ်ချက်နှိပ်ပြီးရင်မြားခွေးလေးနဲ့လှဲ့မြားပေါ်မှာတင်ပေးစီကဲအဲ့လိုပုံစံနှစ်ခုရသွားပြီဆိုတော့မှသူ့ကို blank လုပ်မယ်ပွားမယ်ပေါ့နော်အဲ့တော့2 box ကနေပြီးတော့မှ interactive 2တွေကိုနှိပ်တယ်ဟိုနောက်ဆုံးပိတ်မှာပထမဆုံးမှာ interactive blank 2ဆိုတာတွေ့လိမ့်မယ်အဲ့ဒီအရာတွေကိုပထမပုံတရွက်ကိုနှိပ်ပြီးရင်ဖိပြီးတော့အောက်ကိုဆွဲချတင်လိုက်လွတ်လိုက်တော့အဲ့ဒီမှာအဲ့လိုပုံလေးထွက်လာမယ်ဒါအောင်မှကျွန်တော်ပတ်လမ်းကြောင်းပေါ်ကိုတင်မယ်အဲ့တော့ပတ်လမ်းကြောင်းဘယ်လိုတင်ရတယ်လဲဆိုတော့အပေါ်အထက်မှာမြားလေးနှိပ်တာရှိတယ်အဲ့ဒီမှာ new path ဆိုတာစာကြောင်းလေးကိုနှိပ်လိုက်အဲ့လိုနှိပ်လိုက်တဲ့အခါမှာမြားခွေးလေးရလိမ့်မယ်အဲ့တော့မှဒီပတ်လမ်းကြောင်းပေါ်ကိုစဝိုင်းကြောင်းပေါ်တင်လိုက်မထိဘူးဆိုရင်တော့သူကပြန်မေးတယ်မင်းထပ်လို့မလားဆို yes နော်ထိအောင်လုပ်လိုက်မထိသေးဘူး yes ဒီကတော့ထိသွားပြီyes လို့ဆရာမလို့တော့ဘူးဒီပေါ်မှာပတ်လမ်းကြောင်းပေါ်မှာတင်သွားပြီဒါမဲ့လို့မညီမညွတ်ပဲအဲ့တော့ property bar ကိုပြန်သွားအပေါင်းလက္ခဏာပုံလေးတွေ့လိမ့်မယ်နော်အဲ့ဒါလေးကိုကျွန်တော်က click နေရမှာအဲ့တော့သူ့ကိုဘာရေးထားလဲဆိုတော့miscellaneous နော် miscellaneous လို့ရေးထားတယ် rotate all object ရဲ့ blend along full path ရဲ့အဲ့ဒီနှစ်ခုကိုချက်ပေါက်တစ်ခုကိုနှိပ်လိုက်ပါအဲ့လိုနှိပ်လိုက်တဲ့အခါမှာအရွက်ကလေးတွေဟာညီညာနဲ့လှလှပလေးကွေးသွားပါလိမ့်မယ်အဲ့တော့များနေရင်တော့ဒီရွက်တွေလျှော့မယ်ပေါ့အပေါ် step ကိုသွားလိုက်ပါ step မှာ20ဖြစ်နေတယ် outside တဲ့မြားလေးကိုနှိပ်ပေးလိုက်နှိပ်ပြီးတော့မှဒီရွက်တွေကိုအခြေအနေကိုလှမ်းကဲခတ်ကြည့်လိုက်နည်းနည်းလေးကျဲသွားပြီဆိုရင်တော့ရလိုက်တော့15 14 73လောက်ဆိုရင်တော့ရလိုက်တော့ကိုကြိုက်တဲ့လောက်လို့ရပါတယ်စဝိုင်းကြည့်ရင်တော့တည့်ရများလောက်အောင်ပေါ့နော်အဲ့တော့မှ range ထဲကနေတော့မှ control k blank နော်ပတ်ကိုနှိပ်လိုက်တယ်ပြီးမှအလဲကောင်ကိုနှိပ်တဲ့အခါမှာဆွဲလိုက်တဲ့အခါမှာခုနပတ်လမ်းကြောင်းလေးတွေ့ရသူ့ကို delete လုပ်ပြီးတော့ဖြစ်လိုက်ကျန်တာလေးကိုအပေါ်ကနှစ်ရွက်ကို delete လုပ်ပြီးဖြစ်လိုက်အထက်နဲ့အောက်ညီသွားပြီဆိုရင်သူ့ကို group လုပ်လိုက်နော် group လုပ်ပြီးတော့မှပွားမယ် keyboard ကနေ plus လေးကိုနှိပ်လိုက်တယ်နှိပ်ပြီးတော့မှအထက်က mirror မှာဘယ်ညာ mirror လေးကိုနှိပ်လိုက်တယ်အဲ့တော့တပုံပွားပြီးသားရပြီ plus 11 plus လေးကိုနှိပ်ပြီးတော့မှညာဘက်ကိုဆွဲယူခဲ့အဲ့တော့ထိရမယ်ပေါ့နော်အဲ့တော့ဒီမှာလွဲနေတော့ကြတော့အပေါ်ကိုထိအောင်လို့နှစ်ခုလုံးကို select လုပ်ပြီးတော့မှပတ်လမ်းကြောင်းမှာ alignment မှာ distribute မှာပါလို့မလဲဆို vertical မှာ top ကိုနှိပ်လိုက်တယ်အဲ့ဒီနှိပ်ပြီးတော့မှ apply နဲ့ close ကိုနှိပ်လိုက်တဲ့အခါမှာအပေါ်မှာထိသွားပြီအဲ့ဒါလေးကတော့တစ်ခုရသွားပြီပေါ့နော်အဲ့တော့အလဲကောင်းမှာစဝိုင်းလေးဆွဲဖို့ပဲကြံတော့တယ်အဲ့တော့စဝိုင်းဆွဲဖို့ကတော့ကျွန်တော်တို့group တော့လုပ်လိုက်ပေါ့နော်ဥပမာကျွန်တော်တို့အလဲကောင်းကိုမြင်းလေးဆွဲမယ်အလဲကောင်းစဝိုင်းဆွဲခြင်းလို့ပါအဲ့တော့ဘဟိုကြမှာလဲစဝိုင်းဆွဲလို့ရမှာဟုတ်အဲ့ဒီတော့မှကျွန်တော်တို့က ellipse tool လေးကိုယူပြီးတော့လဲစဝိုင်းရှိပြီးတော့မှcontrol နဲ့ shift နဲ့ဖိပြီးတော့ဆွဲလိုက်ပါတယ်အဲ့ဒီမှာစဝိုင်းလေးတစ်ခုအလဲမှာရသွားပါတယ်အဲ့တော့ဒီမှာဆွဲသွားတယ်ခုနအတ်လောက်ထားလို့အတ်ပုံပေါ်နေတယ်အဲ့တော့ကျွန်တော်တို့က okay နှိပ်ပြီးတော့မှသူ့ကို ellipse ဆိုတာကိုနှိပ်လိုက်ပါစဝိုင်းပုံဖြစ်သွားတယ်အဲ့ဒါကိုအထက်ထဲမှာအယောင်ထည့်မယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ကအယောင်ကြိုက်တဲ့အယောင်ထည့်လို့ရတယ်အဲ့တော့အပြာရောင်လေးထည့်လိုက်တယ်ပြာရောင်လေးထည့်ပြီးတော့မှတခါထပ်ပြီးတော့မှသူ့ plastic ပြီးတော့မှထဲထဲကိုဝင်ပြီးတော့စဝိုင်းတစ်ခုထပ်ဆွဲတယ်ပေါ့နော်အဲ့ဒါတော့ကြိုက်တဲ့အယောင်ထည့်လို့ရတယ်အဝါဖြစ်တယ်အဲ့တော့အပြာကို shift key နဲ့နှိပ်ပြီးတော့သူ့ကိုဖြတ်ထုတ်မှာဘယ်မှာဖြတ်မလဲအပေါ်မှာ trim trim ဆိုတဲ့ပုံလေးကိုနှိပ်လိုက်ပြတ်သွားပြီ
အဲ့တော့အဝါကိုကလစ်နှိပ်ပြီးတော့မှဒီလေကီနှိပ်လိုက်ရင်အဖြူရောင်ပေါ်လာလိမ့်မယ်ပြတ်သွားပါပြီနော်ကဲအဲ့ဒီတော့မှအဲ့ဒီထဲကိုအင်္ဂလိပ်စာကျွန်တော်တို့ KS ဆိုတာကိုကုမ္ပဏီနာမည်ပေါ့ဗျာနော် KS ဆိုတာကိုထည့်မယ်ပေါ့အဲ့တော့ကျွန်တော်စလုံးကို type 2ကိုကလစ်နှိပ်ပြီးတော့မှစာကိုရိုက်မယ် KS ရအဲ့တော့ဒါကတော့ရိုးရိုးလေးပဲကျွန်တော် area font ဆိုတော့မကြိုက်ဘူးဆိုတော့ကျွန်တော်တိုင်းနုလိုမယ်လေးကိုပြင်လိုက်တယ်အဲ့တော့တိုင်းနုပဲရပြီဆိုတော့မှသူခုနစက်ဝိုင်းလေးတွေကိုထည့်ပေးလိုက်ပါကြီးနေတယ်ဆိုရင်တော့သူ့ကိုတောင်လေးကနေပြီးတော့ထဲထဲကိုပြန်သေးပေးလိုက်ပေါ့အဲ့ဒီမှာအလဲကချက်ချက်ကကလေးနဲ့ရွှေ့ပေးလိုက်လိုချင်တဲ့ပုံလေးရသွားပါပြီကဲအဲ့ဒီတော့မှကျွန်တော်ကဒီမှာပြထားတဲ့ပုံတိုင်းလုပ်ပေးရတော့မှာပေါ့ဗျာအဲ့တော့သူ့ကို4000လေးကျွန်တော်တို့နောက်ခံ background လေးဆွဲမှာစလုံးကိုလည်းကျွန်တော်အစိမ်းအောင်လေးပေါ့ဗျာထည့်တယ်အယောင်မတူတာလေးတွေကြိုက်တာထည့်လို့ရပါတယ်ကဲအဲ့တော့မှ4000လေးကိုခေါ်ပြီးတော့မှသူ့ကိုဘောင်ခတ်မယ်အဲ့တော့ဘောင်ကိုတက်တက်ရရဘေးလေးတွေညီအောင်လို့မျက်နှာကြောင်းလောက်ကိုခံမှန်းပြီးတော့ဘောင်ကိုဆွဲချလိုက်တော့အဲ့တော့ဘောင်ရသွားပြီအဲ့ဒါကိုအယောင်ကိုအဝါရောင်လေးတွင်းလိုက်ပါနော်ဘောင်ကြိုက်တဲ့အယောင်လို့ရတယ်နော်အဲ့တော့သူ့ကိုနောက်ခံရောက်သွားအောင်လို့အပေါ်ထက်က property မှာ the back of the layer နော် layer ရဲ့နောက်ဆုံးအဆုံးကိုပို့ပါဆိုတာတဲ့ shade 2လေးနဲ့တောင်းတရောင်ကိုဆွဲလိုက်ရင်တောင်းလေးတွေကလေးဘက်စလုံးခုံးသွားတယ်နော် effect လေးတွေပေါ့နော်ပြီးမှသူ့ကိုကျွန်တော်တို့ pit 2လေးနဲ့မြင်းကိုသူ့ကိုဘာလို့မဲextrude လို့မှာထုလို့ပဲပေါ့နော် interactive extrude အဝါပေါင်းကိုနှိပ်ပြီးတော့ဆွဲလိုက်တယ်ဒုပုံလေးဖြစ်သွားတယ်ဒါဥမှတညီတဲ့ဖြစ်အောင်လို့ထက်ကနော် instruction မှာနံပါတ်9ပုံ6ပုံလေးကိုနှိပ်လိုက်တယ်နှိပ်ပြီးတော့မှရှေ့နောက်စစ်ချက်ကမြားလေးကိုယူပြီးတော့အထက်အောက်ကိုပြန်ပြီးတော့ဆွဲလှည့်ပေးလိုက်ပါကိုကြိုက်တယ်လို့ပြင်လို့ရတယ်နော်သူတိတ်ထူလို့ရလဲသူ့ကိုပုံနဲ့ကပ်ပေးလိုက်ကြိုက်တဲ့တူပေါ့နော်ပြီးမှပီတူးလေးနဲ့ဒီအဝါရောင်လေးကိုဆွဲရွှေ့သွားပေါ့အဲ့တော့မှပြီးပြီဆိုတော့မှ guideline လေးတွေကို click နှိပ်ပြီးတော့ delete နှိပ်ပြီးတော့ဖြစ်လိုက်ပါ guideline ကအနီရောင်ပေါ်လာရင်ဖြစ်လို့ရတယ်ပေါ့နော်အဲ့တော့မှကျွန်တော်တို့ကသူ့ကိုပုံကြီးချက်ကြည့်မယ်ပေါ့ဗျာမှန်ဘူးလေးနဲ့ဘယ်လိုပုံရှိတယ်ဆိုတာကိုအဲ့တော့ဒီမှာကလက်ဝါးလေးပေးနာမှာမှန်ဘလူးလေးရှိပါတယ်ဒါလေးနဲ့ဖိဆွဲထားမှာပုံကြီးချက်မြင်ရပါတယ်အဲ့တော့ဒါကိုပြင်းနေတယ်ဆိုပြင်းလို့ရသေးတယ်နော်အဲ့တော့တရွက်တွေကိုကျွန်တော်မပေါ်ဘူးတရွက်တွေကိုရှေ့တူကလစ်နှိပ်လိုက်တယ်တရွက်နှစ်ဖက်စလုံးပေါ်လာတဲ့အခါမှာသူ့ကို line လေးကိုထူပေးလိုက်မယ် line တရွက်ကလေးက line ပေါ်လာတော့တရွက်ကလေးတွေပေါ်လာပါတယ်ထိုနည်း၎င်းမှာအပြာရောင်ဆိုဝိုင်းကိုလည်း line လေးထည့်ပေးလိုက်ပါရုပ်ကကြွတက်လာတယ်အဲ့တော့ KS လို့လည်းစလုံးကိုလည်းဒီတိုင်းပဲစလုံးတော့တိတ် line ထူမလို့နဲ့ပေါ့ပါလေးပဲလုပ်ပေးလိုက်ကဲဒါဆိုရင်ကျွန်တော်လိုချင်တဲ့ design လေးရပြီပေါ့အားလုံးမင်္ဂလာပါ